အားလုံးပဲမင်္ဂလာပါကျွန်တော် Manchester Daily News YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ကစားသွားတဲ့ Manchester City နဲ့ Man United ရဲ့ Community Time ပြန်ပွဲမှာ Manchester United ကတော့အားလုံးဟိုခြေစမ်းပွဲမှာပဲကစားထားသလို4 2 2နဲ့ပဲပေါ်ထွက်လာပြီးတော့ Onana ပြီးလို့ရှင်တော့ကျွန်တော် Delot ပြီးလို့ရှင်တော့ Rotuni Ivan Maguire Lisandro Martinez ဆိုပြီးတော့ဘယ်ချမ်းမှာထားကစားတယ်ပြီးလို့ရှင်တော့ Kobe Mainu Casemiro Bruno Fernandes Mason Mount ပြီးလို့ရှင်တော့ A Matia လို့ပြီးလို့ရှင်ဒီဘက်မှာ Marcus Rashford လို့ပြီးတော့4222နဲ့ထားကစားလာတယ်တကယ်ကောင်းတဲ့ကစားပုံလေးတွေကို first Premier League မှာမြင်ရတယ် Premier League မှာကျွန်တော်တို့ Casemiro လည်းတော်တော်ကောင်းခဲ့တယ်သူရဲ့ပေးပုံတိကျမှုတွေပြီးလို့ရှင် tackle mate တွေ normal pass တွေမှာမကောင်းလို့ထင်ထားတဲ့ Casemiro ကပုံမှန်အရင်ကတည်းကမတူတော့မနဲ့ကောင်းလာတယ်ကျွန်တော်89ရာခိုင်နှုန်းလောက်အထိပါသူပေးပို့တာလည်းအမှန်လာတယ်အဲဘောလုံးရှင်လူမှုအားတွေလည်း၄ချိန်၅ချိန်လောက်မှာ၄ချိန်လောက်တိမှန်လာပြီးတော့ပရာဝိုင်းမှာပုံစံအကောင်းရခဲ့တယ်ပေါ့နော်ပြီးလို့ရှင်အမိုင်းလေးနည်းနည်းခြေပဲမပေါ်ပဲပင်ပန်းတယ်နည်းနည်းကြနေတယ်ပြီးလို့ရှင်ကျွန်တော်တို့ဘရူနိုဖာနန်ဒက်အမ်ကောင်းတယ်ပေါ့နော်ဘရူနိုဖာနန်ဒက်နဲ့မီဆင်မောင်ကောင်းခဲ့တယ်မဆိုးဘူးပေါ့နော်ကျွန်တော်တို့ကစားပုံကတော်တော်ကောင်းတယ်တော်တော်ကောင်းတယ်ဆိုတာအဲသူကတော့ position ပေးတာကစားပေးကိုစူးစမ်းခဲ့မှာလို့ကျွန်တော်တို့ပရာဝိုင်းမှာတော့55 45ရာခိုင်နှုန်းလောက်ထိသူတို့လုံးဝအပြတ်ကြီးမို့ပဲ63ရာအပြတ်ကြီးမို့လို့ထားကစားနိုင်တယ်ကောင်းခဲ့ရပေါ့နော်အဲကျွန်တော်တို့ဒါပရမဘိုင်းမှာဆိုလဲအီမတီယာလို့နှလုံးလောက်ရရှိခဲ့တယ်ပြီးလို့ရှင်ကျွန်တော်တို့မာဂရက်ရှိုမာဂရက်ရှိုကြီးကညံ့လုံးနေပြာပြောအောင်နေမာဂရက်ရှိုအပိုင်ကြီးရတယ်ဖရူနိုဖာနန်ဒက်အပိုင်ကြီးရတယ်ဒါမှမဟုတ်မကိုးခဲ့ဘူးပေါ့နော်ပြီးလို့ရှင်တော့ကျွန်တော်တို့နောက်ထပ်ကစားသမားတွေဟိုသူတို့စူးစမ်းမှုဟိုရလာက transition တွေကောင်းလာတယ်လို့ပြောလို့ရမယ် pass လေးတွေကောင်းလာတယ်ပြောလို့ရမယ်အဲတို့ပရမဘိုင်းကလေးကဂိုးရတဲ့ဟာတွေမရတာပြီးတော့ဒုတိယပိုင်းမှာလည်းအဲလူစားလဲမှုလုပ်ပြနေတာပိုင်းမှာ422ပဲထပ်စော်တယ်ဒါပဲလစ်ထရီကိုညာတောင်းမှထားတယ်ဒလော့ကတော့ inverted fullback အနေနဲ့ကွန်းလေးကိုဝင်ကူရတယ်မာတီနက်ကအနောက်မှာပြန်ထားတယ်ပြီးတော့ကျွန်တော်ညာချမ်းမှာကနာဂျိုဖြစ်သွားပြီးတော့အဲမာကာရက်ရှ်ဖို့ပဲရှေ့တန်းမှာကတော့ကျွန်တော်တို့တာဘရူနိုဖာနန်ဒက်နဲ့ရက်ရှ်ဖို့အလက်ကြကစားတယ်ကောင်းတော့ကောင်းလာပိုကောင်းလာလူစားလဲမှုလုပ်လိုက်ပိုကောင်းလာဆန်ကနာချိုလိုလဲကနာချိုလဲဟိုတော်မှာသူ့အတွက်ရမယ် transition ညာနဲ့ပြေးလာတဲ့လုံးဝပဲခနာချိုးသွင်းပြီးတော့ကိုရခဲ့ဒုတိယပိုင်းမှာလည်းကိုကတကယ်ကိုအဆင်ပြေနေတဲ့အနေထားကြီးပါဟိုကိုပရမပိုင်းကဒုတိယပိုင်းမှာလည်းပြီးရမှာဗျာပြီးရမနေတာမှာခနာချိုးကောင်းပါတယ်ဒါပေမဲ့လို့ဘာဖြစ်သွားလဲဆိုတော့သူတို့ကနည်းနည်းလေးနှက်သွားတဲ့အနေထားမှာဒီဟို7 on နဲ့ဘာနဲ့လို့ save site လေးနည်းနည်းချိန်လိုက်တဲ့အနေထားလေးမှာကြောင်ပြောက်သွားမှာစာလေးချိန်လိုက်တော့7 on နဲ့ Oscar Boa ချိန်ဆက်လို့ပြီးတော့ဒီအော့စကာဘောကပဲဒီဘာနာဒိုဆေးဘောက်တင်ပြလိုက်တယ်။အဲ့ညမှာဝမ်ဘီဇာကဖြစ်ဖြစ်အခုရောက်လာမှာမာရော0လို့ဖြစ်ဖြစ်ဆိုရင်ကိုးမှမဟုတ်ဘူး။ဒါပေမဲ့နောက်တန်းကစားသမားမဟုတ်တဲ့ပလင်စထရီကိုနောက်တန်းထားကစားလိုက်တဲ့အနေအထားမှာ risk you ကစားတဲ့အနေအထားမှာခက်ခဲဖြစ်သွားတာပေါ့နော်။အကြတော့ကျွန်တော်တို့က1-1ဖြစ်သွားတယ်။1-1ဖြစ်သွားတော့ဒါ position ကလည်းအရင်ဟမ်းမလို့ပြီးတော့ expected ကိုဂိုးရလာချင်ရှိတဲ့အနေအထားမှာလည်း Manchester United ကပုံများသေးတဲ့အနေအထားလေးနဲ့ဟိုအကြပါတယ်။ကောင်းပါလေကိုကောင်တွေကိုကိုကိန်းလိုပဲပြောရမှာပေါ့နော်မဆိုးဘူးပေါ့ဘာလို့ဆိုအရင်တော့နံပါတ်3နဲ့မှန်ဆိုရင်အရင်60ရာငွေ30ရာငွေလောက်ဒီဟပြီးတော့သူတို့အရင်ကစားလာနေထားမှာဒါမန်စီးရီးကလူငယ်ရယ်လေးဖြစ်တာလည်းပါရင်ပါနိုင်တော့ပြီးတော့လူတကယ်ကိုစီနီယာကစားသမားတွေပြန်ထက်လာတဲ့အနေအထားမှာသူကဘာလို့နည်းနည်းနှက်သွားလဲဆိုတော့ကွာကြီးကပွဲချင်းပြောင်းလဲရတယ်ကောင်းတယ်။အူနာနာရှိရနေသူကဘောလုံးပေးတယ်အူနာနာပြန်ပေးတယ်အူနာနာကနေပြောဖက်စီနေထွက်တဲ့အနေအထားသိလာတော့အူနာနာရှိကိုပေးမဲ့ဖက်စီလေးနေပါဒီဘရိုင်းနဲ့ဟာလန်ဖြတ်လာတဲ့အနေအထားရဲ့အဲ့အူနာနာကိုပြန်ပေးမဲ့ဖက်စီလေးနေဖြတ်လာတော့နည်းနည်းလေးခက်ခဲတွေ့သွားတယ်ပေါ့နော်။ကော်ရကောင်းတယ်ပေါ့နော်။အဲ့မှာကျွန်တော်ဘယ်ချမ်းမှဆိုကျွန်တော်ဟယ်ရီအေးမတ်စ်လေးထည့်စေချင်တာပါ။အဲ့ထည့်လိုက်ဘူးနော်။အဲပရမဘိုင်းမှာဒုတိယဘိုင်းမှာမန်ချက်စတာယူနိုက်တက်က expected goal တွေရောဒီ position မှာလည်းအရင်တော့လိုမျိုးပဲပုံစံကောင်းရတယ် transition တွေတည်တာလာကောင်းလာတယ်အာ1 1 1 versus 1အမြန်လေးပေးရလေးရနေပြီးဆက်ကန်းချာခနာချူလိုပဲလို့တာကောင်းလာတယ်အဲမဲ့လို့ဒုတိယဘိုင်းမှာတော့ဟိုကိုပြန့်မှန်ပြတ်တော့ပဲနဲ့ခက်ခဲဖြစ်သွားတယ်ပေါ့နော်ကန်မပါတာလည်းပြောမှာပေါ့ဒါမှမဟုတ်တစ်ဖက်ကလည်းတခြားသင်းပုံမှာ city ဖြစ်နေကြတာဟုတ်လပင်ရီကန်တဲ့ခါမှာတော့ကန်တရားပဲရောက်လာတဲ့ခါမှာဟိုကျွန်တော်တို့ဒီဂျေဒန်ဆန်ချိုဘယ်လိုပြောရမလဲဗျဆန်ချိုကသူ့မျက်နှာကြီးကြည့်လိုက်ကြရဗျာဘယ်လိုကြီးဖြစ်နေမှန်းမသိအမှစင်တဲ့ channel ကံမရှင်တော့ကျွန်တော်ရင်းနေတဲ့တုံအစိုးကတုံလာတခြားလူကြောက်လောက်ချင်ပေါ့ channel လက်ကံတော့တွားရောဗျာဆန်ချိုကံလိုက်တာလုံးဝလစ်သွားတယ်ပုတ်သွားတဲ့နေပိုင်းနောက်ပိုင်းကျတော့လုံးဝ44ပဲဖြစ်တယ်66တွေဖြစ်တယ်နောက်ဆုံးပဲ Johnny Ivan ကံလိုက်တာမှာလုံးဝငုတ်ပြုတ်သွားတာပေါ့နော် Johnny Ivan ကအလေတက်တဲ့ဤကန္နာတောင်မှအပေါ်ထောင်ကန်နေရဗျာအလေကန္နာတာတာလေးကန်လိုက်ပြီးနေရောအလေထောင်ကန်ပြလိုက်တာပြီးရော
အဲ့ဒါနောက်ဆုံးတော့76ဆိုတဲ့ရာနယ်ပဲဒီမှာရှုံးနေခဲ့ပြီးတော့ community time ကို Manchester City ရာပဲရရှိသွားဖြစ်ပါတယ်။ဒါမှမဟုတ်ကျွန်တော်ဘလိုပဲဖြစ်နေပါဒီ Manchester United ရဲ့ကစားပုံတိတိကျကျကောင်းလာတယ်။ကျွန်တော် Matic Dele တို့ Mazzarri တို့ရလာလို့ရှင်တော့ပုံစံကောင်းတစ်ခုရလာမယ်လို့အနေထားတစ်ခုမြင်မိပါတယ်။ကျွန်တော်တို့ Koya လေးလည်းကောင်းလာခဲ့ပါတယ်နော်။ Koya လေးလည်းတော်တော်ကိုမိုက်ပါတယ်။ Koya လေးခေါ်ထားတဲ့နေပါနော်။အဲ့ဒါတော့ကျွန်တော်ရဲ့ဒီနေ့ Manchester United နဲ့ပွဲ Manchester City နဲ့ပွဲအမြင်လေးကိုကျွန်တော်ဆင်းရဲဆွေးနွေးပေးကြပါတော့အခုတို့လည်းတခြားဘယ်နေရာလေးမှာဟာနေတယ်ဘယ်လိုနေရာလေးမှာအသိစင်ပြူဆိုတာလေးကိုလည်းဆွေးနွေးပေးခဲ့ပါအောင်အားလုံးကျေးဇူးတင်ပါတယ်